ไอ้สิ่งตัวนี้ฉิงเจ้ารู้สิ่งกูรู้ก็ดีสิ่งก็ได้ตัวเนี่ย predicate ป่ะเนาะ predicate สิ่งก็ได้ตัวฉิงเจ้ารู้สิ่งแล้วมีซ้ําหมดกูรู้มาฉิงเนี่ยกูก็ community หมดแล้วบาลงอ่ะဆိုรู้สิ่ง asset တက်ဆိုတာကကြာကိုတကယ်ဈေးကွက်မှာဥမာကိုလိုက Viber ကနေကြော်ညာမယ်ဆိုပြီး plan ကြီးမဆွဲသေးခင်မှာဘယ်နီးလန်းနဲ့အလုပ်ဖြစ်မလဲတော့ဘယ်တော့ဘယ်နီးလန်းနဲ့အလုပ်ဖြစ်မလဲဆိုတော့ကိုကိုလိုကယာယီလေးစမ်းသက်ကြည့်တော့ asset test ဆိုကိုတနည်းအားဖြင့်ဒီဈေးနှုန်းနဲ့ရောင်းရင်ကောင်းမလားဒီ design လေးနဲ့ရောင်းရင်ကောင်းမလားဆိုတော့ marketing paper တွေမှာကိုတော့ focus group ကိုမာ customer အုပ်စုပြ customer အုပ်စု sale လောက်ကိုခေါ်ပြီးတော့ဒီကောင်လေးကြိုက်လားဒီကောင်လေးကြိုက်လားမေးလို့ဥပမာအပြောင်လေးနဲ့ကိုတို့အနီအောင်လေးရှိတယ်ကျွန်တော်တို့ဒီဇိုင်းထုတ်မဲ့ဟာတစ်ခုပါအခုထိုင်နေတဲ့အယောက်၁၀ယောက်မှာအနီအောင်ကြိုက်တာဘယ်နှယောက်ရှိလဲဆိုတော့၂ယောက်ကလက်ထောင်အပြောင်ကြိုက်တော့ဘယ်နှယောက်ရှိလို့၈ယောက်ကလက်ထောင်ဒါဆိုလို့ရှိရင်ဒီ focus group ရဘယ်နှယောက်ကအပြာထုတ်တင်လားအနီထုတ်လားအပြာဖို့ထုတ်တင်တယ်ဘာလို့ဆိုတော့၈၀ရာခိုင်နှုန်းကအပြာကိုကြိုက်တယ်ပြောင်းကြိုက်တာဖြစ်တဲ့ကြောင့်ကိုလိုက acid test ကတော့အဆင်ပြေသွားပြီ။ acid test ကလည်းဒါကိုယ့်ရဲ့ဟို market data ကိုဒီမှာရောက်တရားလေးဖြစ်ဖြစ်ရောက်တစ်ထောင်လေးဖြစ်ရောက်တစ်ထောင်လေးဖြစ်ဖြစ်ပေါ့နော်။ကိုဘလောက်တိ market ကိုသွားကြည့်ရင်ဘလောက် test လုပ်ပြန်ဒီပုံမူတည်။အဲ့တော့ test လုပ်ပြီးတဲ့အချိန်ကျအဆင်ပြေရဆိုမှကိုကဈေးကွက်တည်းကိုချမ်းရှိဒါက theory ပြပြ။ reality ကိုပြပြ practical ပေါ့။ practical ဘာလို့လဲဆိုလို့ရှိရင်ကြားရနော်။AB test ဆို AB test နဲ့အတူတူပါပဲနော် AB test ကတော့ကျန်ကိုတို့ဟို acid test နဲ့တိတ်မကွာအတူတူပဲ definition တွေတော့မယုံနဲ့နှစ်ခုလုံး test လုပ်တဲ့ဟာဒီ AB test ရှိဆို AB test ဆိုနှစ်ခုလုံးကအဲ့တော့နောက်တတိယခု ABC test ဒီပါဖြစ်ကုန်ထားပါအဲ့ဒီအချိန်သွားတဲ့အချိန်ကြောင့်လို့ရှိရင်ကိုတို့ကဒီဈေးကွက်နဲ့သွားရင် predicate ပေါ့နော် predicate ဈေးကွက်နဲ့သွားချင်းကြောင့်လို့ရှိရင်အဲ့လိုမျိုးစမ်းဖို့တော့ကိုတို့မှချိန်မရကိုတို့ community ကြီးမဟုတ်အဲ့တော့ဘာလို့လဲဆိုလို့ရှိရင်ကိုရဲ့တငယ်ချင်းဘုံဟောတကယ်ဝေးနိုင်ရရှိတဲ့သူတော့ကိုကသွားပြီးမေးရတယ်အကိုခမညာအမခမညာကျွန်တော်ကတော့ဒီပစ္စည်းလေးရောင်းပါမယ်ဒီပစ္စည်းရောင်းလို့ရှိပါတယ်အမကိုအခုမေးရတဲ့အကြောင်းရင်းကကျွန်တော်ထုတ်မဲ့ပစ္စည်းလေးဟာဒီဟာကိုတော့အမအနီအောင်ကိုတော့ကျွန်တော်ထုတ်အောင်ဈေးနှုန်းထားပါတော့အကို1000ရှိမယ်အနီထုတ်အောင်လားအပြားထုတ်အောင်ကျွန်တော်မသိဖြစ်နေတော့ customer နေတဲ့အမသာ customer ဆိုအမသာဝယ်သူဆိုရင်အကိုသာဝယ်သူဆိုလို့ရှိရင်အနီလေးချိုက်မလားအပြားလေးချိုက်မလားခင်ဗျအဲ့လိုတအူးချင်းလိုက်မေးလို့ရှိရင်လည်းအဆင်ပြေတော့ practical နည်းလမ်းကိုပြပြအောင်နော်ခုနက focus group တွေဘာတွေနဲ့အကိုလုံးလို့မရဘူးဘာလို့ဆိုအကိုတော့အခုမှစမဲ့လုပ်ငန်းပြအဲ့လိုတိအချိန်လည်းမရနိုင်ဘူးအဲ့လိုတိလည်းကို resource မရှိဘူးစာဘီကောက်တယ်ဟုတ်တယ်စာဘီကောက်တာနဲ့ကိုလိုကြုံတာလည်းရှိနော်ဆိုတော့ဟိုစာဘီကောက်တာနဲ့နည်းနည်းလေး क्वे ရဲ့ချက်လေးကိုပြောရမယ် acid test ကြလို့ရှိရင်ကိုလိုကဟိုပတ်စံကိုဘလောက်ပေးမလဲဆိုတော့တောင်းတယ်နော်ပတ်စံဘလောက်ပေးမလဲဆိုတော့တောင်းအမှတ်တကယ်ဝယ်ချင်တာဟုတ်လားကိုလိုမေးတဲ့အချိန်ကြလို့ရှိရင်အပြာနဲ့အနီနဲ့ကိုလိုထားပါတော့ example ပြောရအောင်ဒီ PC လေးကိုကျွန်တော်တို့1000လောက်ရှိပါတယ်အမှအနီကြိုက်လားအပြာကြိုက်လဲဆိုတော့ okay အပြာကြိုက်တယ်အမှအပြာကိုတကယ်ကျွန်တော်1000လောက်ဆိုအမှဝယ်မလားဆိုရင်ဝယ်တာပေါ့မောင်းလေးဆိုဒါပါလဲဆို acid test ပြီးညောက်တယ်လို့ကိုလိုခေါ်အစင်ပြေတယ်အောင်မြင်တယ်လို့ကိုကအဲ့လိုဝယ်စာပေးလေးကွာအနီအောင်ထုတ်ပါမယ်စာပေးလေးအနီအောင်အစိမ်းအောင်ထုတ်ပါမယ်စာပေးလေးဖြည့်တာတော့မဟုတ်ဘူး customer 8ထဲကပတ်စံတကယ်ထုတ်မဲ့တစင်ပိုကောင်းတော့တခါလေးရောင်းနိုင်ခဲ့တော့ပြီးပြီအမဆိုရင်ဒါဆိုရင်ဒါ1000နဲ့ရောင်းမှာအမအစင်ပြေလာပြည်ရောင်းမောင်းလေး1000ပေးအပြာဘောမင်ဆိုလို့ရှိရင်အစင်ပြေသွားပြီကူလားဟုတ်လား so အဲ့ solution တော့လားအစင်ပြေဆုံး test ပေါ့အစင်ပြေဆုံး test ဖြစ်တယ် so အကူကအလောက်တိဖြစ်စီရင် predicate အလောက်တိဖြစ်စီရင်ဘာဆိုရင် business တကူကစာပေးကောက်တန်နဲ့မအောင်မြင်ဘူး business တကူကဥတော့ exchange ဖြစ်ပြီဆိုတော့အောင်မြင်တာเนาะဒီတော့ကျွန်တော်ကို exchange ကြီးသွားအောင်